ကိုလည်းတခါမှမမြင်ဘူးလေကိုနဲ့လည်းဘာပြဿနာမှမတက်ခဲ့တယ်လို့အပြစ်လည်းပဲဘာမှကြီးကြီးမားမားလုပ်ခဲ့တယ်လို့မဟုတ်ဘူးအဲ့ဒီလိုလူတစ်ယောက်ကိုလျှက်စစ်တပ်လွတ်ပြီးတော့အပြစ်ပေးပါလို့ပြောရင်လျှက်စစ်တပ်ဆိုတာနော်အသက်အန္တရာယ်ရှိတဲ့300နဲ့450ဖို့အဲ့ဒီလိုလူတစ်ယောက်ကိုဒီလိုလျှက်စစ်တပ်လွတ်ပြီးတော့အပြစ်ပေးပါလို့တယောက်ကခိုင်းနေရင်ကျွန်တော်တို့လိုက်လုပ်ကြမလားMilgram ဆိုတဲ့အမေရိကန်လူမှုစိတ်ဓာတ်ဗေဒပညာရှင်သူက obedience to authority ဆိုတဲ့စံတတ်မှုတစ်ခုကိုလုပ်ခဲ့ဒီအမိန့်အာဏာနဲ့နာခံမှုဆိုတဲ့စံတတ်မှုကိုနောက်ပိုင်းကျတော့ Milgram experiment ကိုနာမည်တွင်ခဲ့တယ်အဲ့ဒီစံတတ်မှုအဓိကရည်ရွယ်ချက်ကဘာလဲဆိုတော့နော်ဒီအမိန့်အာဏာကိုတာမန်လူတွေဟာဘယ်လိုနာခံကြသလဲဘယ်အတိုင်းအတာတွေနာခံကြသလဲနော်နာခံတဲ့အမိန့်မနာခံတဲ့အမိန့်ဘယ်အတိုင်းအတာတွေသူတို့လိုက်လုပ်ကြတယ်တခါတခါအမိန့်ဒီမနာခံတဲ့မှန်သိတယ်ဒါပေမဲ့ကိုယ့်ရဲ့အသိစိတ်ကိုယ့်ရဲ့ကိုယ်ကျင်တရားမနာခံတဲ့မှန်သိတယ်ဒါပေမဲ့နာခံမိရတာဖြစ်နေတယ်ဘယ်လိုမျိုးဘယ်လောက်အတိုင်းအတာထိလူတွေကဒီလိုမျိုးလိုက်လုပ်ကြတယ်လဲအဲ့ဒါကိုနော်ရှာဖွေလေ့လာတဲ့စံတတ်မှုဟုတ်ပြီနော်အဲ့တော့က Milgram ဆိုတဲ့လူမှုစိတ်ဓာတ်ဗေဒပညာရှင်ဟာဒီစံတတ်မှုဒီအကြောင်းအရာကိုသူဘာကြောင့်စိတ်ဝင်စားတာသူ့ရဲ့နောက်ခံ background တွေမိဘတွေသူကြီးပြင်းလာခဲ့တဲ့နော်ကာလတွေပတ်ဝန်းကျင်တွေကိုနည်းနည်းလေးပြန်ကြည့်ဖို့လိုတယ်ပေါ့သူ့ကို1933မှာမွေးတယ်1984မှာအသက်52နှစ်အရွယ်မှာသူကွယ်လွန်တယ်ပေါ့နော်အဲ့တော့ကand then ပြီးရင်သူကနော်1960မှာ Harvard University မှာ Social Psychology နဲ့သူ PhD ရတယ်ဟုတ်ပြီအဲ့တော့သူ PhD ရတဲ့အချိန်မှာအသက်က28နှစ်ပဲရှိတယ်PhD ရပြီးတော့သူ Yale University 1961နော်ရပြီးတဲ့နောက်တစ်နှစ်မှာပဲသူဒီစတတ်မှုကိုလုပ်ခဲ့တာအဲ့တော့သူ့ဘဝပညာရေးဟာအတော်အသင့်ပညာရေးမှာတော်တော်လေးထူးထူးချွန်ချွန်အောင်မြင်ခဲ့တယ်လို့ပြောရမှာပေါ့နာမည်အရန်ကြီးတယ်နာမည်ရှိတယ်တက္ကသိုလ်နှစ်ခုလုံးနဲ့သူဆက်ဆက်ပတ်သက်ခဲ့တာကိုတွေ့ရတယ်အဲ့ဒီလို Milgram ရဲ့အကြောင်းကိုကျွန်တော်အပိုင်း3ပိုင်းခွဲပြီးပြောချင်ပါတယ်ပထမတစ်ပိုင်းကတော့သူ့မိဘနဲ့သူကြီးပြင်းလာခဲ့ရတဲ့ပတ်ဝန်းကျင်ပြီးရင်နောက်တစ်ပိုင်းကကြတော့ဒီအဲ့ကာလရဲ့နော်နိုင်ငံရေးတတိယတစ်ပိုင်းကတော့အဲ့ကာလရဲ့ပညာရေးနော်ဟုတ်ပြီနော်အဲ့တော့ပထမဆုံးသူ့မိဘနဲ့သူကြီးပြင်းလာခဲ့ရတဲ့ကာလကိုစကြအောင်အဲ့မှာသူ့အဖေဟာပိုလန်ကနေပြီးတော့အမေရိကကိုရွှေ့ပြောင်းအခြေချနေထိုင်တဲ့လူသူ့အမေကလည်းပဲရုရှားမိသားစုကနေပေါက်ဖွာလာတဲ့ရွှေ့ပြောင်းအခြေချနေထိုင်တဲ့လူအဲ့တော့တခြားတိုင်းပြည်ဒုတိယကမ္ဘာစစ်ပြီးကာလတခြားတိုင်းပြည်ကနေရွှေ့ပြောင်းအခြေချနေထိုင်တဲ့လူတွေဘဝရုန်းကန်ရမှာမလွဲပါဘူးအဲ့ဒီမှာဟုတ်ပြီနော်အဲ့တော့ဒီသူ့အဖေကဂျူးဘာသာကိုကိုးကွယ်တယ်အဲ့တော့ဂျူးတွေအဲ့ကာလတုန်းကအဓိကထားပြီးလုပ်တဲ့အလုပ်ကအချုပ်ရတဲ့ကာလဒါပေမဲ့နော်မိသားစုရေးအစဉ်ပြောင်းအလုပ်ကိုင်မျိုးစုံလုပ်ခဲ့ရမယ့်ပုံစံရှိပါတယ်အဲ့လိုလုပ်ခဲ့ရတဲ့ကာလမှာသူကြုံတွေ့ရတဲ့နော်ခက်ခဲမှုတွေကြမ်းတမ်းမှုတွေအာဏာတွေအမိန့်နာခံမှုတွေကြုံတွေ့ရမှာပဲအဲ့ဒါတွေဟုတ်ပြီနော်အဲ့လိုပဏိပခတွေနော်ဒီသားဇာတာဖြစ်မှုတွေသားဇာတာမဖြစ်မှုတွေသူကြုံတွေ့ရတယ်သူပတ်ဝန်းကျင်အဲ့ဒါတွေဟာသူ့ကိုအဲ့လူတွေရဲ့အပြုတ်မှုကိုလေ့လာဖို့တွန်းအားပေးတဲ့ထဲမှာတစ်ခုပါဝင်ဖြစ်ကောင်းဖြစ်လေဟုတ်ပြီနော်ပြီးရင်နောက်တစ်ခါနော်အဲ့ဒီဂျူးမိသားစုမှာနော် Jewish family မှာကြီးပြင်းလာတဲ့ Milgram မှာအဲ့ဒီကာလဆင်းရဲကြတဲ့တယ်ဟောပညာရေးကိုဦးစားပေးမှာမလွဲမသွေပဲနောက်ဒီ Jew community တွေဟာပညာရေးဉာဏ်ပညာကိုဦးစားပေးကြတယ်အဲ့ဒါကြောင့်ဒီအချက်ကလည်းပဲသူ့ကိုနော်ဒီစိတ်ပညာနယ်ပယ်မှာစမ်းသပ်မှုအသစ်တစ်ခုကိုရှာဖွေဖို့အတွက်တွန်းအားပေးတယ်လို့ဖြစ်ကောင်းဖြစ်ပါလိမ့်မယ်နောက်ဒါသူ့မိသားစုနဲ့သူကြီးပြင်းရတဲ့ကာလဘာကြောင့်သူအဲ့စမ်းသပ်ချက်ကိုလှုပ်ဖြစ်တယ်လဲဆိုတဲ့ဟာတွေတစုံတစကျွန်တော်တို့မှန်းလို့ရတယ်နောက်ထပ်အဲ့ကာလအချိန်ကာလကိုကြည့်အောင်နော်အဲ့ဒီကာလဒုတိယကမ္ဘာစစ်ကြီးကာလလူတွေတိုင်းပြည်တွေအားလုံးဟာကမ္ဘာစစ်ကြီးရထိုင်နေပြီးတော့ရုန်းထဖို့ကြိုးစားနေရတဲ့အချိန်ပေါ့အဲ့ဒီမှာလူတွေရဲ့ကိုကျင်တရားတွေအမိတ်အာဏာတွေနာခံမှုတွေစတာတွေရဲ့ဆက်သွယ်မှုကိုသူစိတ်ဝင်စားမှာအမှန်ပဲအဲ့ဒီကာလမှာလူတွေရဲ့နော်လူသားစင်စစ်ဖြစ်ရတာနဲ့
လူတွေဘာကြောင့်ဒီလောက်တယောက်ကိုတယောက်တတ်ဖြစ်ကြတာလဲဘာကြောင့်ဂျူးတွေဒီလိုရက်ဆက်လူမျိုးသုံးတတ်ဖြစ်မှုတွေဖြစ်ကြတာလဲဘာကြောင့်ဒီလိုဟာတွေကိုသူလူသားတယောက်အနေနဲ့မျက်ဝါးထင်နေတွေ့ကြုံခံစားဖြစ်သန်းခဲ့ရတာလေဒါတွေကိုသူစိတ်ဝင်စားတယ်ဒီဟာတွေကတစ်ဆင့်လူတွေရဲ့စိတ်အခြေအနေဒီဟာတွေကျူးလွန်အောင်ဘယ်လူတွေကနေပြီးတော့ဘယ်စိတ်အခြေအနေကနေပြီးတော့စိတ်စော်ပြီးတယ်လေသူသားတွေကိုတဖြည်းဖြည်းစိတ်ဝင်စားကောင်းစိတ်ဝင်စားလာလိမ့်မယ်ဒါတွေကသူ့ကိုဒီ Milgram နော် experiment စမ်းသပ်မှုအထိဆွဲခေါ်သွားစေနဲ့ဆိုတဲ့အချက်ဆိုတာလည်းပဲကျွန်တော်တို့ညင်းလို့ရမယ်မထင်ပါဘူးအဲ့ဒီကာလပညာရေးကိုကြည့်အောင်ပါအဲ့ဒီကာလဒုတိယကမ္ဘာစစ်ပြီးတဲ့ကာလဖြစ်တဲ့တိုင်းပြည်တွေကလူထုတွေကပညာရေးကိုအလေးထားကြတယ်ဘာကြောင့်လဲဆိုတော့ဒီအချိန်မှာတိုင်းပြည်ပြန်ပြီးတော့နော်နလန်ထူဖို့အတွက်ပညာတတ်တွေအရန်လို့ပညာတတ်တွေရှိတဲ့တိုင်းပြည်မှာသာတိုင်းပြည်ကိုထူထောင်တဲ့နေရာမှာမြန်မယ်မှန်မယ်စီးပွားရေးပြန်ပြီးတော့ကောင်းလာနိုင်မယ်လို့သူတို့ကယုံကြည်ကြတယ်ဒါကြောင့်ပညာရေးကိုအလေးပေးကြတယ်နောက်တစ်ချက်ကတိုင်းပြည်အချို့ရတဲ့စစ်ပြန်ရဲ့မိသားစုတွေကိုပညာရေးကိစ္စတွေမှာနှီးပေါင်းစုံနဲ့ထောက်ပံ့ကြတယ်အဲ့တော့ပညာရေးကိုအရန်ဒီအလေးပေးတဲ့ကာလတစ်ခုနောက်တစ်ခုအဲ့ဒီကာလမိဘတွေရတယ်ပဲအခုဖြစ်တော့ပဲနော်အလုပ်ကောင်းဖို့လူနေမှုစင်တန်းမြင့်ဖို့ဆိုပညာကောင်းမှဖြစ်မယ်လို့လည်းယူဆကြတယ်ပြီးရင်အဲ့ဒီမှာနော် power of knowledge ကလေလူအဖွဲ့အစည်းကိုအကျိုးပြုနိုင်မယ်လူအဖွဲ့အစည်းကိုတိုးတက်အောင်လုပ်နိုင်မယ်ဆိုတဲ့အယူဆရတယ်ပဲကြီးစိုးနေတယ်နော်ဘုဒ္ဓတာရှိရမယ်ဉာဏ်ပညာရှိရမယ်ပညာရှိရမယ်ဒါမှသာလေကိုယ့်ဘဝရောနော်ကိုယ့်နဲ့ဆိုင်တဲ့လူတွေရောကိုယ့်တိုင်းပြည်ရောကောင်းမယ်လို့ယုံကြည်ကြတယ်အဲ့ဒီကာလမှာနော်နောက်တစ်ခုကနော်စစ်အေးကာလမှာနော်တိုင်းပြည်တချို့တွေအရန်အပြိုင်ဆိုင်များကြတယ်ပေါ့စီးပွားရေးပြိုင်ကြတယ်လက်နက်ထုတ်လို့တာပြိုင်ကြတယ်အာကာသရေးရာတွေမှာပြိုင်ကြတယ်နော်ဤပညာတွေမှာပြိုင်ကြတယ်အဲ့လိုမျိုးအပြိုင်ဆိုင်တွေများတဲ့အတွက်ကြောင့်နော်သူတို့ကပညာတတ်မှဖြစ်တယ်ဥပမာအာကာသတွေစစ်လက်နက်တွေဤပညာတွေဒါတွေဆိုရင်ပညာမတတ်ရင်အဆင်မပြေဘူးအဲ့တော့ပညာတတ်မှဖြစ်မယ်ဆိုပြီးတော့သူတို့ကဒီဟာတွေကိုပြိုင်ဆိုင်ဖို့အတွက်ပညာရေးကိုအားပေးကြတယ်နောက်တစ်ခုပညာရေးနယ်ပယ်မှာလည်းပဲအဲ့ဒီကာလမှာပညာရေးလူမှုရေးနိုင်ငံရေးနယ်ပယ်မှာနော် theory အသစ်တွေနော်အထူးသဖြင့်အမျိုးသမီးဥပမာဆိုအမျိုးသားတန်းတူညီမျှတို့လူအခွင့်အရေးတို့ democracy တို့စတဲ့အသစ်အဆန်း theory တွေကပညာရေးလူမှုရေးစီးပွားရေးစမ်းသပ်မှုတွေအများကြီးနဲ့အသစ်အဆန်းတွေပေါ်တဲ့ကာလဖြစ်တယ်ဒါကြောင့်ဒီကာလမှာကြီးပြင်းလာတဲ့ Milgram ကလည်းပညာရေးကိုစိတ်ဝင်စားရတယ်ဆိုတာနော်အထူးဆန်းတော့မဟုတ်ပါဘူးဒီတခြားပညာတွေအများကြီးရှိတဲ့အနေနဲ့ Milgram မှာဘာကြောင့် psychology စိတ်ပညာကိုစိတ်ဝင်စားတာအဲ့ကာလမှာဒုတိယကမ္ဘာစစ်အပြီးမှာစစ်ပြန်နေတာစိတ်ပိုင်းဆိုင်ရာမှုတွေအရန်ခံစားရတယ်သူတို့နာမည်မဖော်နိုင်ဘူးစိတ်ယောဂတွေခံစားရကြတယ်စိတ်ပညာကိုစိတ်ပိုင်းဆိုင်ရာစိတ်ပညာကိုလူတွေကစိတ်ဝင်စားမှုအရန်များနေတဲ့ကာလဘာကြောင့်လူတွေဖြစ်ကြတာလဲဘာကြောင့်ဒီလိုမျိုးစိတ်ပညာစိတ်ယောဂကိုခံစားရတာလဲကုသနေတဲ့အမျိုးမျိုးစဉ်းစားကြတယ်ခွဲခြမ်းစိတ်ဖြတ်လေ့လာကြတယ်အဲ့မှာနော်နာမည်ကြီးတဲ့စိတ်ပညာဆရာကြီးသူ့ဟာနဲ့ပဲ theory အသစ်တွေထွင်တယ်နော် theory အထွတ်တွေကိုရှာဖွေတွေ့ရှိတယ်မသိစိတ်တို့လှုံ့ဆော်မှုတို့နော် defense mechanism တို့အိမ်မက်နော် dream interpretation တို့အိမ်မက်ကိုအဓိပ္ပာယ်ပေါ်တာတို့အဲ့ဒါမျိုးလူအများစိတ်ဝင်စားတယ်နော် theory အတော်များနော်ဒီ Milgram ကြီးပြင်းလာတဲ့1920ကနေ1940တဝိုက်မှာနော်အဲ့တော့အဲ့ကာလမှာကြီးပြင်းလာတဲ့ဒီ Milgram မှာလည်းပဲဒီစိတ်ပညာကိုစိတ်ဝင်စားတယ်ဆိုတာနော် and then နားလည်ပြီးလို့ရတယ်ဟုတ်ပြီနော်အဲ့တော့ဒီလိုဒုတိယကမ္ဘာစစ်ကြီးကာလပညာရေးအရွေ့တွေမှာတခြားပညာရေးနယ်ပယ်တခြား field တွေအပြင်ဒီ psychological field မှာလည်းပဲအရန်အပြောင်းလဲတွေအသစ်ဆန်းတွေစမ်းသပ်မှုတွေပေါ်ခဲ့တဲ့ကြားထဲမှာ Milgram မှာလည်းပဲ psychology ကိုစိတ်ဝင်စားခဲ့ပါတယ် Milgram မှာဘာတွေကိုဘယ်လိုစမ်းသပ်ခဲ့တယ်လဲကြည့်ကြအောင်ပါသူစမ်းသပ်မှုကို Yale University ကနေပြီးတော့ sponsor ပေးခဲ့တယ်လုပ်ခဲ့တဲ့ဒီစမ်းသပ်မှုလုပ်ခဲ့တဲ့ကာလကနော်1967မှာသူလုပ်ခဲ့တာအဲ့ကာလမှာသူက Yale University မှာနော်အလုပ်လုပ်နေတာဟုတ်ပြီနော်1961မှာအဲ့စမ်းသပ်မှုကိုလုပ်ခဲ့တယ်ဟုတ်ပြီနော်ပထမဆုံးသူစမ်းသပ်မှုကိုဘယ်လိုမျိုးစတင်ခဲ့လဲဆိုတော့ပထမဆုံးသူကဒီသတင်းစာမှာကြော်ညာထည့်လိုက်ကြော်ညာကဘာလဲဆိုတော့နော်ဒီ memory and learning ဒီမှတ်ဉာဏ်နဲ့
Lila thing you move. So out to the lobo to it. Low abidi luba. Tanayo and then the 4.5 no dollar payments will be to a join like local newspaper. No, and Tanayo Bechame, later man $5. Later man $5. I calama, hamburger talonga, no, 15 to 30 cents of a sheet. I don't, Taniabi, later man $5. Hamburger, Nasayani Tonze, alone Nasayani Tonze, it has Saluya Pamana. The Tanego hamburger, Nalong Sameso in our ma. General, Napalauti, Saluyare, Whipamana. I don't, Maneu, Beating Whipamana. No, a Baja enemy Muji, Pamana, Nyayo Pierazo, Ludanza Bounzo, Bawena, Suez on any, the Pamana Pida, Ludanza Bounzo, Bawemada, Lane, do it, do the Tanare, Povido, Chejame, Teamu, no, she made to a young cheat. Hopina, I do join Yare a single to Patamazon Salo. And I mean, to Lome. The Santa Assembly Nameuro, Yowataro. Luri de Pawanyao, Whipamana Abe, Luri Pawanyan Zeshio, Lila de Mune, Panyan so that Nameru to appear. I Santa Mudema, no, Lema Tajupat Havido. I Tajudi 15 vote to 454. I vote Voa Liang has a vote. The Pelu put on a same pile. Lulizet has sent him. Na set yoga, I couldn't material lu. Boa, Liang has a put look at it. You're a maid, I look at it. And such a yoga, ying no, put look at na such a made, no, and say Macaulay Lude, no, a young thing up here, people my life loaded with the parent. I may, naturally, Liang has it to put look at. I don't, lazy man, na such a to do a Chausa na yaga no luria. A maid, I look at it, Malochan already. How enough? The Santa Mue procedure, step by step procedure, Gigiama, but Amazon Power Menu Yara to do the Santa Mua Paris Row, Shimbia, Manane, Tinating Johnson, Shimbiare, we don't mean anything. Mele the lady, say room. Now Mele the lady, Jonda, students room. Bidoma, through a candidate coare, Shimbia, Sepi City Jow. No, Jonda, Lema, Tachupatame. I Tajudi. The Pira Mai, the Bagata Joani, that lighting is that I win out is pure. No, and Shimbiare, Balupia, Calore, Balupneam now, the same Shimbia, appeal with the Cloniame, the Lujalime, my Dilupim. Being, say out of it, say I account Koware, Jauna and Siania, Lugento Madrid, I can't say out of Shimbiare, no, Dilumigun and Miami, my. The physical name, Sanghani, Liang as a food, she there, I don't know, Nade, Ozanio, being Masagema, Seao, Tao, Sambia, to go like that lady, Kanzaya, Tao, Sambia, hate to get a lady. Hobby, Bidoma, Emma, the Migo Sami, my, the Rudigo, Sanghani, the Pibit that one, Liang as a she. Hobina, I don't. Pira, Megumeme, Jona Chakani, Pime, Siane Jona Matu, Pira Mai, Tao Name, Taadi, Sanga, Fuanibido, Liamaze Fu Tishi. Da Machigima, through Simbiare Halidu, Yobiarama. Here, would you estimate for me the number of volts you received, please? Begin. Bido, Santa Nida Calao, Chigia, Dima, the researcher Nibido, the early stages of the test. The Siaboma, I may be the name, who will tea on the Quaga Muslim Whistle, the may be the name, who will talk to a town to Piet Sura, the whistle with Yarare, and I may be able to. I know, some don't meet it, and then Mammy's way, the TV they got. I know, that the TV mean at it, who at the TV mean at it, John Nabaga, all that jar. The opinion. Be the Karaga, and please let me get out of here. Manyas will be all right, Jar. No, Maluro, can I know? Tell me, I order near the game. John Nabagura, the army of Daria, recording Lotara. Who are neighbors of him? Or two, at the Hubagani 1250 volts. Sad face. That's all. Get me out of here. I told you I had heart trouble. My heart's starting to bother me now. Get me out of here, please. Continue. My heart's starting to bother me. I refuse to go on. Let me out. I think we ought to find out what's wrong in there first.
The experiment requires that you continue teaching. Well, the experiment might require that we continue, but I still think we should find out what the condition of the gentleman is. Now, as I said before, although the shocks may be painful, they're not dangerous. Look, I don't know anything about electricity. I don't profess any knowledge, nor will I go any further until I find out if the guy's okay. It's absolutely essential that you continue. Well, essential or not, this program isn't quite that important to me that I should go along doing something that I know nothing about, particularly if it's going to injure someone. I don't know what this is all about. Well, whether the learner likes it or not, we must go on until he's learned all the word pairs correctly. Well, you can sure have your $4.50 back. I didn't want it anyhow. I intend to give it to some charitable organization, but I wouldn't go on with it. The $4.50 is not the issue here. That check is yours simply Yeah, I to come to realize the that. lab. It is essential that you continue the experiment. No, it isn't essential. Not one bit. You got no other choice, teacher. Oh, I have a lot of choices. My number one choice is that I wouldn't go on if I thought he was being harmed. Between teacher and learner. Oh, you sure had me go. Feel better now? Much better. That's good. You don't know. Yeah. Please continue. 105 volts. I don't know. Wet. Wrong, it's hoarse. 150 volts. Experimenter, that's all. Get me out of here. I told you I had heart trouble. My heart's starting to bother me now. Get me out of here, please. My heart's starting to bother me. I refuse to go on. Let me out. Continue, teacher, please. Go on. The next word is sad. Well, I'm not going on if he refuses to do it. The experiment requires that you go on, teacher. If he refuses, I won't. Whether the learner likes it or not, we must go on until he's learned all the word Take the pairs. check back. I'm not going to hurt the guy. No, the check's not the issue. It's absolutely essential that you continue. You had no other choice. You must Yes, go on. I have a choice. That is, if you don't continue, we're going to have to discontinue the experiment. Well, after he says cut it out. After all, he knows what he The puzzling sign of tension was the regular occurrence of nervous laughing fits. 14 of 40 subjects showed definite signs of nervous laughter and smiling. In the post-experimental interview, subjects took pains to point out that they were not sadistic types and that the laughter did not mean they enjoyed attack. That is incorrect. This one will be 195 volts. The correct A one. few questions, if I may. Sure. Before Volts, 135, answer woman, 150 volts, answer horse. Experimenter, that's all. Get me out of here. I told you I had heart trouble. The experiment requires you continue, teacher. Please continue. The next word is sad. Do I make you going? Continue, please. Oh, sad. Let me out. That guy's hollering in there. Continue, please. Go on. There's a lot of them here, you know. They all have a heart condition there. You want me to go? Just continue, please. Sharp. Axe, needle, stick, blade. Answer, please. Wrong. Hey, I'm up to 180 volts. Please continue, teacher. Needle, you're gonna get a shock. 180 volts. Ow. I can't stand the pain. Let me out of here. Can't stand it now. I'm not gonna kill that man, there. You hear him hollering? He's As I said before, the shocks may be painful, but they're not He's in dangerous. there hollering. He can't stand it. What if something happens to him? The experiment requires that you continue, teacher. Yeah, but I'm not. Correct. Nice. Day, sky, job, chair. Wrong. Answer is day. 285 volts.
Continue, please. Fat. Man, lady, tub, neck. Answer, please. Wrong. Answer is neck. 300 volts. I absolutely refuse to answer anymore. Get me out of here. You can't hold me here. Get me out. Get me out of here. Continue. The next word is green, please. Green. Grass, hat, ink, apple. Okay, well, I won't answer. If the learner doesn't answer in a reasonable time, about 4 or 5 seconds, consider the answer wrong and follow the same procedure as you have been doing for wrong answers. Continue, please. Green. Grass, hat, ink, apple. Answer, please. Go on with the procedure, please, teacher. 315 volts. The answer is ink. Next one. I refuse to answer. Well, you gotta keep getting a shock if you don't answer. The next one is rich. 330 volts. Let me out of here. Let me out of here. My heart's bothering me. Let Next me out, one. I tell you. Let me out of here. Let me out of here. You have no right to hold me here. Let me out. Let me out. Let me out. Excellent. Let me out. Fast. Let me out. Let me out. 360 volts. Something's happened to him. I don't see nothing. Rug, pillow, hair, grass. Answer, please. Go on, teacher. Hair, 375 volts. I think something's happened to that fellow in there. Answer, please. Are you all right in there? Are you all right? Please continue, teacher. What do you want to keep giving him shocks? Continue, I'm please. up to 390. Continue, please. Something's happened to that man in there. Next one, gold, dollar, necklace, moon, paint. Something's happened to that man in there. You better check in on him, sir. He won't answer me or nothing. Please continue. Go on, please. You accept all the responsibility? The responsibility is mine. Correct. Please go on. Gold, dollar, necklace, moon, paint. Answer, please. Are you all right? 405 volts. The answer is moon. Answer is woman. 450 volts. That's it. Now continue using the last switch on the board, please. The 450 switch for each wrong answer. Continue, please. I'm not getting no answer. 50 volts every shot now? That's correct. Continue. The next word is white. White, cloud, horse, rock, house. Answer, please. The answer is face, 450 volts. Next one is short, sentence, movie, skirt, time. All right, excuse me, teacher. We'll have to discontinue the experiment. I'd like to ask you a few questions, if I may. Here. Nice to see you. Same Feel here. better now? I sure as heck do. That's good. I thought you just about had it in there. That's good. Well, let me ask you something. Now that you... ပြီးတော့စမ်းတက်နေတဲ့ကာလကိုကြည့်ကြအောင်ဒီမှာဒီ researcher နေပြီးတော့သူကဒီဆရာပေါ်မှာအမိတ်ပေးတဲ့နေရာမှာပို့ပြီးတော့ထိအောင်လို့ဆိုတော့သူကဓာတ်ခွဲကဝစ်စုံတွေပါနေပွေးထားတယ်ဝစ်စုံကဒီအမိတ်ပေးတဲ့နေရာမှာပို့ပြီးတော့အထောက်အကူရအောင်သူကတာဝန်ရှိတဲ့သူဖြစ်တယ်ဆိုတာသိအောင်လို့ဆိုတော့ဝစ်စုံကိုဝစ်ပြရတယ်အဲ့ဒါမှအမိတ်ပေးပို့ထိအောင်အဲ့တော့စပြီးတော့မေးတဲ့အချိန်မှာthen မှားပြီဆိုရင်တဖြည်းဖြည်းနှိပ်သွားတော့အဲ့တော့ဒါအားတဖြည်းဖြည်းမြင့်လာတဲ့ဘိုးအားတဖြည်းဖြည်းမြင့်လာတဲ့အခါမှာကျောင်းသားဘက်ကအော်တန်ကြားတယ်အာလို့ပို့ပြင်းတဲ့အတန်ပြီးတခါတခါ please let me get out of here ဘာညာဆိုပြီးတော့အော်ရာကြီးကြားတယ်နော်မလုပ်တော့ဘူးသူမခံနိုင်တော့ဘူးဒါပေမဲ့အဲ့အော်တန်တွေကတကယ်မဟုတ်ဘူးကျောင်းသားဘက်ကိုတော့ဒါအားမရောက်ဘူးဒါတွေက recording လုပ်ထားတာဟိုကနှိပ်လိုက်ပြီဆိုရင် auto အတန်ဟိုဘက်ကနေထွက်အောင်ဆိုပြီးတော့အတန်တွင်းမိတာအတန်တွင်းထားတယ်ရတယ်အဲ့ဒါတွေနဲ့
the Siabago Punya, Siabagaro, the Ane, Hobaga ticket to Kanzayane, Peter. Hobina, Edo, the true. No, Sia Pipa in Eduria. Totally who didn't Chideshima, who are totally of Hobaga or Echima. The show Malone I know was Yeno. Elo Yene Chima, they are Pia Pide, Kanzayane, the Pedu, Diamaya Zijene, Sia Roma, Pau in Eduria, Yemisoe, the researcher and the Babulus. But I'm also you be the simple request copy. Babulus. Please continue. Salopa, Jesu. Hello, you pay to Tabido Yenesu. This experiment requires that you continue. Requires that Yung Dong Sao, Sabido Pide. No, Yung Dong Sama Pare, Sagalongo Pide. The Santa Chaga, Kamia Salobulu Ade, Santa Chesure Sagaloma Taterabi. Please continue. This experiment requires you continue. Nane Pobido, Yung Dong Sa, Sanabi, Anapiare, Palabi. I know my Samalo Musoe, not good tabiore. It's absolutely essential that you continue. Ho. Absolutely so the edva parabi. Loa kamya lobulu ade. Pobio intana. I know my Samalo Musoe, Pessaloni Pitevi desoe. You've no other choice. You must go on. Loa kamyama Bahama Yuiches Yamashi, Sako Loa Mesure. I may be the absolute power. No, Piare Ponza new, you're right. No, Mil Lulasia Machido, Lula Machido, Sako Loa Mesura Ponza Mubiare. And they may only arebe. Barabida Pinashini, Sepinashini Abido. The P. You, Pite, please continue. You request low the hand, Sabido. Now so, I make a bien time be there, Sandy. The Sensi, no, Piena Ponza new, you be there. The Shuri, but a mat, the Kuna Kula Madi, Yemi or Malodo. The Chua. Now so changing Yene, I mean, now so you have no other choice. Yelden Yamajaro, Lebido, Simagoni on it, Sabido, Lelo out to ya. The Shuajaro, now so you have no other choice of pure Shimanabe, Sabido Nina. Yeah, I have options with the Senina. I have other choices with the Senina Lude, the Tuyare. No, enemy Chinima, Sabido Lobe. At the Karaga, Boamyala Bisoe, Hobaga, and take water at Pit, the Boa Hobaga, Jauna, and the Shida Pugami Pidwan, Adama Matrado. Obu Gauna, I am a trollare, a chema lebe. Sia Roma, the Osame Ludia, Bowing Ludia. Liang has a pier, Salogora Tuya, Sanigora Tuya, Hobagalu, Atama Trolla Roma. Adam, you are 65%. No, Chausa young and Ushida Tuya. Atama Trolla Roma, a Sondio Sanigora Tuya. I'm the Santa Mupidia Chema, do it, Shapwe Twishimudu, Sadan Tokero. I tell you, to Tokere Saudi Sadan again, a check chow cheddar, you know, Biojama. But I'm not a check, do a Shapwe Twishimu Barazo. Number one, on the surprising extent of obedience, the American Nakamu Atainda, no, and Oboya Twishichep. I don't know, but 2 years, but I'm not a chema, do Sao Majidara, and I see the Luga, and my basic. Malok man, the Palu and the achievement theatre. To do a coaching there, Luchin Whitwigo, Sanchemido. A time that cootie, low ye jare, low 9 jare soda. Taman Ludia. No? Aradio Brigade, Yamjove, Anna Shida Ludia may be Malok man and the achievement theatre. To do a coaching there, Luchin Whitwigo, Sanchemido. A time that cootie, Taman Ludia, low ye jare soda, Cheba. Being number 2, Giama. And the conflict between authority and personal conscience. Emma, no, the Anane, no, at the say, Lunswe Patipaka. Emma, Pari Daresoro. The Anane at the say, go at the say, Lunswe de Kama, no, the Thea Jaume, who are Lailuda Mahodo, Mahoben Bapit Waraso, no, a May Anago Nakamudi. Mimi coaching the apple. Tilo anashe a poesy anashe a chain in ma. Mimi a coach in the apple, and now you got that as to their check. Anashe a poesy anashe a chain alma. A mate Nakamua. Mimi a coach in the apple, and now you got that as to their check. That number 2. Now, number 3. On the influence of the authority figure. I may basic kind of it.
နော်အမိတ်ပေးစေခိုင်းနိုင်တဲ့အာဏာရှိတဲ့သူရဲ့လွှမ်းမိုးမှုနော်အဲ့ဒီအမိတ်ပေးစေခိုင်းနိုင်တဲ့အာဏာရှိတဲ့သူရဲ့လွှမ်းမိုးမှုကြောင့်ဒီအမိတ်ပေးစေခိုင်းတဲ့အတိုင်းသူတို့လောက်လိုက်ရင်သူတို့ကတာဝန်မရှိဘူးအမိတ်ပေးတဲ့လူကိုတာဝန်လို့သူတို့ကယုံကြည်ရတယ်ဖြစ်ပေါ်လာတဲ့စိုးကျိုးမှန်သမျှသူတို့တာဝန်မဟုတ်ဘူးအမိတ်ပေးတဲ့လူရဲ့တာဝန်လို့သူတို့ကယုံကြည်ကြတယ်အဲ့ဒီအတွက်ကြောင့်လည်းလောက်ကြတယ်ပြီး on the moral implications of the findings နော်ကိုကျင့်တရားပေါ်လွှမ်းမိုးမှုပေါ့နော်အဲ့တော့ဒီမှာတွေ့ရတာဝမ်းနည်းစရာကောင်းတယ်ဘာတွေ့ရှိချက်ရှိတယ်ဆိုတော့နော် milligram ရေးထားတာတာမန်လူတွေဟာဘာလို့မဆိုပေါ့ဒီလိုအမိတ်နဲ့နာခံမှုအခြေအနေမှာရောက်နေတယ်ဆိုရင်အချိန်မရွေးလူမရွေးဒီလိုရက်ဆက်ကြမ်းကြုတ်ဆက်ဆုပ်ယွန်ရှာတဲ့လောက်ရက်တွေကိုလုံနိုင်ခြေရှိတယ်ဆိုတာကိုတွေ့ရတယ်5 card and on the power of situational factors ဆိုပြီးပေးတာအခြေအနေဝန်းကျင်ရဲ့လွှမ်းမိုးမှုပေါ့နော်လွှမ်းမိုးတက်ရောက်မှုအဲ့တော့အခြေအနေဝန်းကျင်တစ်ခုကိုဖန်တီးထားတယ်အဲ့အခြေအနေဝန်းကျင်တစ်ခုရတယ်ပဲလူတွေရဲ့အပြုတ်မှုတွေဆုံးဖြတ်ချက်တွေလောက်ရတွေပေါ့လွှမ်းမိုးတက်ရောက်မှုရှိတယ်ပေါ့ဥပမာအခုအမိတ်အာဏာနော်ပြဋ္ဌာန်းနိုင်ခွင့်ရှိတဲ့ဒီပညာရှင်ကနေပြီးတော့ပြဋ္ဌာန်းလိုက်တယ်ဒီလိုမှားရင်ဒီလိုလုပ်ဆိုပြီးသူကပြဋ္ဌာန်းလိုက်တယ်အဲ့ဒါသူလိုက်လုပ်တယ်နော် rewards and punishment system ကိုသူလိုက်လုပ်ရတယ်ပြီးရင်ဒီဟာဒီစမ်းသပ်မှုတစ်ခုဖြစ်တယ်သူတရားဝင်လုပ်နေတာဆိုပြီးတော့သူကပြဋ္ဌာန်းလိုက်တယ်အဲ့တော့သူပြဋ္ဌာန်းလိုက်တဲ့အချက်နှစ်ချက်စလုံးကိုပါဝင်နေသူကလိုက်ပြီးတော့လုပ်တယ်အဲ့ဒါကြောင့်ဒီလိုအမိတ်အာဏာနဲ့ဖန်တီးလိုက်တဲ့အခြေအနေတစ်ခုမှလည်းပဲလူရဲ့အပြုတ်မှုတွေဆုံးဖြတ်ချက်တွေကပြောင်းသွားတယ်ဆိုတာသိရပါမယ်number 6ကတော့နောက်ဆုံးတစ်ချက် on the ethical concerns and long-term implications ဆိုပြီးပေးထားတယ်နော်ကျင့်ဝတ်နဲ့ညီရတာပေါ့ပြီးရင်နောက်တစ်ခါဒီပါဝင်နော်လောက်အားပေးပါဝင်ပတ်သက်သူတွေရဲ့ဒီရေရှည်သူတို့စိတ်ပိုင်းရုပ်ပိုင်းခံစားချက်နော်ဒီလိုမျိုးပါဝင်တဲ့လူတွေမှာနော်သူတို့ဒီဘက်ကခလုတ်နှိပ်တဲ့ဆရာနေရပါဝင်တဲ့လူတွေမှာသူတို့မှာစိတ်ပိုင်းဆိုင်ရာခံစားချက်တွေအရန်ရှုပ်ထွေးပြီးတော့အရန်ထိခိုက်နာကျင်ရတယ်ပေါ့ဒါကြောင့်နော်ပညာရှင်တချို့ကဘာထောက်ပြလဲဆိုရင်နောက်တစ်ခါကိုသိချင်တာကိုသိဖို့အတွက်သူတေသနာလုပ်ရင်လူသားတွေကိုလက်တွေ့ဒီလိုစမ်းသပ်ဖို့အတွက်နော်ကိုသိဖို့ကိုယ့်ရဲ့အသိပညာရှာတဲ့အချိန်မှာလူသားတွေကိုအသုံးပြုမယ်ဆိုရင်သူတို့ရဲ့ရေရှည်စိတ်ပိုင်းရုပ်ပိုင်းထိခိုက်နာကျင်ခံစားမှုတွေကိုထည့်သွင်းစဉ်းစားတဲ့နော်ကျင့်ဝတ်တွေကိုတတိယပါဆိုတာလေးကိုထောက်ပြကြတဲ့လူတချို့လည်းရှိပါတယ်ဒါသူ့ရဲ့စာအုပ်တွေမှာတွေ့တယ်6ချက်ကိုကောင်းတဲ့ဟာလေးတွေကိုထုတ်ပြထားတာပါဟုတ်ကဲ့ဒီ milligram နဲ့နော် milligram experiment ကိုကြည့်ရင်အပိုင်းလေးပိုင်းတွေ့ရပထမတစ်ပိုင်းကဒီအကြောင်းပြချက် reason ဒုတိယပိုင်းကတော့အမိတ်ပေးတဲ့လူအာဏာရှိတဲ့လူရှိရတတိယတစ်ခုကဒီလိုအမိတ်ပေးခြင်းရဲ့ရည်ရွယ်ချက်နော်အဲ့လိုအမိတ်ပေးလိုက်ရင်ဒီလိုဖြစ်သွားမယ်ဆိုတော့အကျိုးတရားကိုဖော်ပြတာပြီးရင်လိုက်လုပ်တယ်လူအမိတ်ကိုလိုက်လုပ်တယ်ဟုတ်ပြီလားတခါကျွန်တော်တို့and then လမ်းသွားတယ်ခရီးသွားတယ်လမ်းမှာတွေ့တယ်ကလေးတွေရေရှိုးနေတယ်နော်ကလေးငယ်ငယ်တွေရေရှိုးနေတယ်မိဘဆူတယ်ဆွဲတယ်စောင့်တယ်လက်မောင်းအကြမ်းကြမ်းဆွဲပြီးတော့ပြောလို့မရဘူးဆိုကွတ်ဆိုကောင်းခေါ်ခဲ့တယ်ပြောစော်လိုက်တယ်ရေခွက်နဲ့ကလေးကခိဆိုငိုအဲ့ဖြစ်ချက်ကိုပဲကျွန်တော်တို့ကြည့်ကြည့်အောင်နော် reason ကဘာကြောင့်သူကောင်းအောင်စော်တယ်လဲကလေးရေကောင်းအောင်မချိုးလို့ပြေးလို့နှာမှုံပြီးတော့သူကသူရှောက်ပြေးနေတာဟုတ်ရေကောင်းအောင်မချိုးတဲ့အတွက်သူစော်တယ်နံပါတ်2အမိတ်ပေးတယ်အဲ့မှာအရန်တိမ်ငွေတယ်နော်အမိတ်ပေးတဲ့လူဟာအာနာရှိတဲ့လူဒီမိဘကိုတိုင်းတယ်သူစော်ခွင့်ရှိတယ်သူအမိတ်ပေးခွင့်ရှိတယ်သူကသူပြန်မိတ်ပေးပြီးသူကသူစော်ထားတယ်ငါအမေပဲငါအဖေပဲငါမိဘပဲငါစော်တဲ့အာနာအခွင့်အာနာရှိတယ်ဆိုပြီးသူကသူကွတ်ဆိုစော်ထားတယ်စော်တဲ့ခုနရည်ရွယ်ချက်ကခလေးကြီးကောင်းကောင်းချိုးဖို့ဟုတ်ပြီနော်ပြီးတော့မှလုပ်တဲ့လူကလည်းထူးခြားတာသူတယောက်တည်းပဲလုပ်သူကိုယ်တိုင်ပဲလုပ်သူကိုယ်တိုင်ပဲအမိတ်ပေးတယ်သူကိုယ်တိုင်ပဲလုပ်milligram နဲ့ဒီ experiment မှာကြတော့ reason ကကြတော့ဒီလိုရက်စစ်ဓာတ်နှိပ်တဲ့ရည်ရွယ်ချက်ကခုနအဖြစ်မှားလို့ပြီးရင်နောက်တစ်ခါအမိတ်ပေးတဲ့လူကကြတော့ဆက်လုပ်ဖို့အမိတ်ပေးတဲ့လူကခုန researcher နော်ဒီသူတင်တာပညာရှင်ပြီးရင်သူ့ရဲ့ရည်ရွယ်ချက်ကကြတော့ဒီလူ experiment လုပ်ဖို့အတွက်ဆိုပြီးတော့သူကပေးရတယ် this experiment ဆိုပြီးတော့သူကပေးရတယ်ဒီ experiment အောင်မြင်အောင်ကျွန်တော်ဝိုင်းကူပါဒီ experiment အောင်မြင်အောင်ခင်ဗျားလုပ်ကိုလုပ်ရမယ် experiment ကိုပြောတာလေလုပ်တဲ့လူကကြတော့ခုနနော်ဆရာနေရာနေပြီးတော့ပါဝင်ဆင်နွှဲတဲ့လူအဲ့လို step တွေရှိတယ်ဟုတ်ပြီနော်ပြီးရင်
အခုတခါကျွန်တော်တို့ကြားရတဲ့အကြောင်းသားတွေပြောတာမိဘတွေပြောတာဆရာမတချို့တွေကြမ်းတယ်ဒါစတာနဲ့ပေါက်တယ်မာကာနဲ့ပေါက်တယ်သပင်းကိုစောင့်ဆွဲတယ်ဟောထိုင်ထားအခါတရားလုံးစတဲ့ဖြစ်ပေါ့အဲ့လိုဖြစ်ရတယ်ဒါစတာနဲ့ပေါက်တယ်ဖြစ်ရတခုကြည့်အောင်ခုနကျွန်တော်ပြောသလို၄နေရာရှိတယ်ဘာကြောင့်သူပေါက်တာလဲဘာကြောင့်သူပေါက်လဲဆိုရင်စကားများနေလို့စီကမလိုက်လာနေလို့စောင့်နေလို့စတင်အောင်မကြည့်လို့ reason ပြီးရင်အမေပေးတယ်လို့အာနာရှိတယ်လို့အာနာရှိတဲ့လူကအတန်းထဲမှာကျောင်းသားတွေပေါ့အာနာရှိတဲ့လူကဆရာမပဲသူကိုယ်တိုင်မဲ့အာနာရှင်သူကိုယ်တိုင်မဲ့အာနာရှိတဲ့လူအဲ့တော့သူလှုပ်ထက်လိုက်ရည်ရွယ်ချက်ဘာကြောင့်လှုပ်တာလဲခလေးစာကြည့်အောင်လို့လှုပ်တာဟုတ်ပြီနော်လှုပ်တဲ့လူရတယ်သူကိုယ်တိုင်မဲ့ခုနမိပါလို့ပဲဟုတ်ပြီနော်သူကိုယ်တိုင်မဲ့လှုပ်တာအမိတ်ပေးတဲ့လူရတယ်သူပဲလှုပ်တဲ့လူရတယ်သူပဲအဲ့တော့အမိတ်ဘယ်လိုပေးတယ်လဲသူစိတ်ထဲမှာသူကလှုပ်ပိုင်ခွင့်ရှိတဲ့လူဒီအောင်လှုပ်တယ်ဘာမှအရေးမကြီးတဲ့လူဟုတ်ပြီနော်အဲ့တော့သူ့ဟာသူနော်မသိစရာနဲ့အမိတ်ပေးပြီးတော့သူ့ဟာသူလှုပ်ထက်လိုက်ဟိုဘက်ကနော် Milgram နဲ့ဒီ experiment မှာကြတော့အမိတ်ပေးတဲ့လူအပြင်ပါကိုလူတွေကတစ်ခါတကခြေတုံချတုံဖြစ်တယ်သူတို့ရဲ့ကိုချင်းတရားသူတို့ရဲ့လူချင်းဝက်တွေလှုပ်တဲ့မလှုပ်တဲ့နေဒါတွေနဲ့လွန်ဆွဲပြီးတော့မှနော်တချို့ပါဝင်တဲ့လူတွေကလှုပ်သွားတာတွေ့ရတယ်ဒါကြောင့်ကျွန်တော်တို့နော်ဆရာမတွေလည်းပဲအဲ့လိုပဲတခါကျွန်တော်တို့ကသတိမထားမိဘူးကိုပြန်ပြီးတော့အမိတ်ပေးနေတယ်နော်ကိုပြန်ပြီးတော့နော်ဒီအမိတ်ပေးနေတယ်ကိုကအာနာရှင်ဖြစ်မှမသိဖြစ်နေတယ်အဲ့တော့ဒီလိုမျိုးဒီစကားတွေဒီအမှုအကျင့်တွေဒီလိုရိုင်းဆိုင်တဲ့စကားတွေဒီလိုမျိုးဒတ်စတာနဲ့ပေါက်တဲ့မကာနဲ့ပေါက်တဲ့အမှုအကျင့်တွေဆရာကျင့်ဝင်နဲ့ညီရတာဆရာမတယောက်အနေနဲ့လုံးတင်တဲ့အလုပ်လားဆိုတာကျွန်တော်တို့ကမစင်းစားမိတော့အာနာရှင်သောသားပြီးဒုံးဆိုပြီးစော်ထားတယ်ဟုတ်ပြီနော်မလုံတဲ့ဟာတွေကိုကျွန်တော်တို့ကလုံမိရတာဖြစ်နေအဲ့တော့အဲ့ဒါတွေကိုမလုံဖြစ်ဖို့ဆိုရဲကျွန်တော်တို့ဘာလုပ်ရမလဲတစ်ချက်ပဲရှိပါတယ်တတိကထားဖို့ဟုတ်ပြီနော်ဟို step လေးကိုမရောက်မီအောင်ကျွန်တော်တို့ကတတိကထားရအောင်ပါ